နိုဝင်ဘာ3ရက်နေ့မှာကျင်းပမယ့်ဂျာပြရွေးကောက်ပွဲမှာအုတ်တွင်းမြို့နယ်ပါဝင်ပြီးလက်လက်နေတဲ့တိုင်းဒေသကြီးအမှတ်1လွတ်တော်ကိုယ်စားလှယ်နေရာအတွက်ကိုမဲယုံတွေဖွင့်လှစ်ထားပါတယ်။မဲပေတဲ့ပြည်သူတွေလုံခြုံစေရေးအတွက်ရဲတပ်ဖွဲ့အင်အား150ကျော်နဲ့ဆောင်ရွက်သွားမယ်လို့မြို့နယ်ရဲစခန်းကပြောဆိုပါတယ်။ဂျာပြရွေးကောက်ပွဲမှာရဲတပ်ဖွဲ့အနေနဲ့လုံခြုံရေးအင်အားခရိုင်ရခရိုင်အင်အားရဲ့ကျွန်တော်တို့မြို့နယ်၅မြို့နယ်ရဲ့ကျွန်တော်တို့မြို့နယ်ရဲ့တိုင်းအကူရတပ်ဖွဲ့အင်အား250ကျော်နဲ့ကျွန်တော်တို့လုံခြုံရေးစနစ်တကျစီမံဆောင်ရွက်သွားပါဖြစ်ပါတယ်။မြို့နယ်ရွေးကောက်ပွဲကော်မရှင်ကလည်းမဲဆန္ဒရှင်ပြည်သူတွေစိတ်အေးချမ်းသာစွာမဲပေးနိုင်ဖို့အတွက်စာနယ်မဲပြားတွေလုံခြုံရေးကိုအောက်တိုဘာ30ရက်နေ့ကပြီးစတင်ဆောင်ရွက်နေပါတယ်။နိုဝင်ဘာ1ရက်နေ့ကစပြီးကြိုတင်မဲကောက်ယူတဲ့လုပ်ငန်းကိုလည်းဆောင်ရွက်နေတယ်လို့မြို့နယ်ရွေးကောက်ပွဲကော်မရှင်ကပြောပါတယ်။ကျွန်တော်တို့3ရက်နေ့ကျွန်တော်ကူးသွားပြီဆိုလို့ရှိရင်သက်ဆိုင်ရာကျွန်တော်တို့ဇုံမှာတောင်းကြတဲ့သူကလည်းကျွန်တော်တို့အားလုံးကျွန်တော်တို့ဒီမက်ဆန္ဒရှင်တွေအကုန်လုံးကျွန်တော်တောင်းတတာနဲ့အေးချမ်းရကျွန်တော်တို့မဲပေးနိုင်ဖို့အတွက်သူတို့ဖြန့်ကျက်ပြီးတော့မှသူတို့လုံခြုံရေးယူပေးမယ်။တက်ဆိုင်ရာမဲရုံမှာတာဝန်ကျတဲ့လုံခြုံရေးကျဲကတော့မဲရုံမှာဖြစ်ပေတဲ့ကိစ္စကိုသူကတက်ဆိုင်ရာမဲရုံမှာစီစဉ်ညွှန်ကြားတဲ့အတိုင်းသူကဆောင်ရွက်ဖြစ်တဲ့အတွက်ကြောင့်သူကမဲရုံမှာပဲသူကရှိနေမယ်။အုတ်တွင်းမြို့နယ်တိုင်းဒေသကြီးအမတ်တေလွတ်တော်ကိုစလဲဦးမြင့်ဦးဟာပြီးခဲ့တဲ့တနင်္ဂနွေကွယ်လွန်ခဲ့ပါတယ်။ဒီလက်လက်နေရာအတွက်ကိုတတိပုတ်ကလေးကတဦးနဲ့ပါတီ9ခုကနေကိုစလဲလောင်းတွေနိုဝင်ဘာ3ရက်နေ့ကြားပြရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြမှာပါ။အုတ်တွင်းမြို့နယ်တိုင်းဒေသကြီးအမတ်တေအတွက်ကျေးရွာအုပ်စု18ခုမှာမဲယုံပေါင်း82ယုံနဲ့မဲယုံမှုအပါအဝင်မဲယုံတာဝန်ကျဝန်ထမ်း432ဦးတာဝန်ထမ်းဆောင်မယ်လို့လည်းမြို့နယ်ရွေးကောက်ပွဲကော်မရှင်ကပြောပါတယ်။ကျွန်တော်ထွန်းထွန်းသိမ်းပါ။